အော်ရီမြစ်ဟာမြစ်ကြီးနားနားမှာရေလွှမ်းမိုးနိုင်တဲ့အဆင့်အနည်းရောင်အဆင့်ရှောင်းနေတာကိုကမ္ဘာမြစ်ကြီးများရေကြီးတဲ့အခြေအနေဆောင်ကြည့်တဲ့ဂျိုလူပုံတွေမှာခုလိုတွေ့ရတယ်လို့မိုးလေဝသဆောင်ကြည့်လေ့လာတဲ့ဦးနိုင်ကပြောပါတယ်။အနည်းရောင်အဆင့်မြစ်အခြေအနေဟာဗမာကတာထီတော်မြောက်တေကြောင့်ဦးနိုင်ကသူ့ရဲ့ Facebook ဆာမင်နာမှာရေးထားပါတယ်။တန်လွင်မြစ်ဟာလည်းတရုတ်ပြည်မှာခရိုင်အောင်စင်တီရေးတက်နေပြီးမြန်မာပြည်နယ်စပ်ကုန်းချမ်းမန်စီမြို့တွေနားမှာအနည်းရောင်ဖြစ်နေပြီးဒီရီယာလည်းအောက်ကိုဆက်ဆင်းနေတယ်ဆိုပြီးတော့မိုးလေဝသဆောင်ကြည့်လေ့လာသူဦးဝန်နိုင်ကလူမှုကွန်ရက်မှာတင်ထားပါတယ်။ မြစ်ကြီးနားမှာလက်ရှိစိုးရိမ်ရှိမှအထက်9ပေခန့်ကျော်လွန်နေပြီးနောက်နှစ်ရက်40ရှိနာရီအတွင်းနှစ်ပေခန့်ထိထပ်တန်နိုင်တယ်လို့မိုးစလားကလည်းသတိပေးချက်ထုတ်ပြန်ထားပါတယ်။ခန်းဒီမှာလည်းမြစ်ရီတွေဝင်နေပြီလို့သိရပါတယ်။ဒါအပြင်ချင်းရွမြစ်ရီဟာခန်းဒီမှာ3လက်မှကျော်နေပြီးနောက်24နာရီတရက်အတွင်း4ပေခန့်ထိဆက်လက်မြင့်တက်နိုင်တယ်လို့သိရပါတယ်။ လက်ရှိအခြေအနေမှာမိုးကတော့အဆက်မပြတ်ဆက်လက်ရွာသွန်းလျက်ရှိပါတယ်။ဒါအပြင်ပူတာအုံနဲ့ဆွန်ပရာဘန်မြစ်ကြီးနားနဲ့ဖာကန်အကမိုင်းကတာရွှေကူဗမော်အစရှိတဲ့ဒေသတွေမှာဂျိုရူပုံရေဒါပုံရိပ်တွေအရမိုးသီးထံမဲ့အခြေအနေတွေဆက်လက်ဖြစ်ပုံတွေကြောင့်ပြနေတယ်လို့ဆိုပါတယ်။အဲ့ဒီအခြေအနေဟာနောက်3ရက်မှ4ရက်ထိဆက်ရှိနေနိုင်တာကြောင့်မြစ်ရီဝင်ပြီးရေကြီးနေတဲ့ဒေသတွေအတွက်အထူးသ
မြေကြီးချင်းသတိပေးချက်ကိုထုတ်ပြန်လိုက်ပြီးဖြစ်ပါတယ်။ဒီနေ့မြန်မာစံတော်ချိန်ဇူလိုင်လ3ရက်နေ့နေ့လယ်2နာရီခွဲချိန်ထုတ်ပြန်ချက်အရ AOD မြေရဗမော်မြို့မှာစိုးရင်ရေမှန်အောင်ငါးပေကန်ထီရောက်ရှိနေပြီဖြစ်ပါတယ်။အဆိုပါမြေရနောက်36နာရီအတွင်းဗမော်မြို့ရဲ့စိုးရင်ရေမှန်ကိုရောက်ရှိနိုင်ပါတယ်။ဒါအပြင် AOD မြေရရွှေကူမြို့မှာစိုးရင်ရေမှန်အောင်2ပေကွဲထီရောက်ရှိနေပြီးနောက်တစ်ရက်အတွင်းစိုးရင်ရေမှန်ကိုကျော်လွန်နိုင်တယ်လို့သိရပါတယ်။ဒါအပြင် AOD မြေရကတားမြို့မှာစိုးရင်ရေမှန်အောင်9ပေခွန်မှရောက်ရှိနေပြီးနောက်2ရက်အတွင်းစိုးရင်ရေမှန်ရောက်ရှိနိုင်တယ်လို့ဆိုပါတယ်။ချင်းတွင်းမြေရလည်းခန်းဒီမြို့မှာစိုးရင်ရေမှန်အောင်တပေခွဲခန့်ရောက်ရှိနေပြီးနောက်6နာရီအတွင်းစိုးရင်ရေမှန်အထက်ကျော်လွန်ရောက်ရှိနိုင်တယ်ဆိုပါတယ်။ချင်းတွင်းမြေရဟုံးမလင်းမှာစိုးရင်ရေမှန်အောင်3ပေခန့်တည်းရောက်ရှိနေပြီးနောက်တစ်ရက်အတွင်းစိုးရင်ရေမှန်အထက်ကျော်လွန်နိုင်တယ်လို့ဆိုပါတယ်။ဒါအပြင်ချင်းတွင်းမြေရဖောင်းပြည်မြို့မှာစိုးရင်ရေမှန်အောင်9ပေကျော်ထိရောက်ရှိနေပြီးနောက်2ရက်အတွင်းစိုးရင်ရေမှန်အထက်ရောက်ရှိပါမယ်။ဗမော်ရွှေကူကတာခန်းဒီဟ ோம் လင်းနဲ့ဖောင်းမြမျိုးနေမှာရှိတယ်။မြေကန်းအနည်းနဲ့မြေနေပိုင်းနေမှာနေထိုင်သူတွေအနည်းနဲ့အထူးသတိပြုနေထိုင်ကြဖို့ဆိုပြီးတော့မိုးစလာကထုတ်ပြန်ကြေညာလိုက်ပြီးဖြစ်ပါတယ်။လက်ရှိရေကြီးနေတဲ့မြေကြီးနားမှာတော့အေယာဝတီမြေကြီးဟာစိုးရင်မှထ9ပေထီတော်မှာကျော်လွန်သွားပြီးတော့နောက်2ရက်အတွင်း2ပေခန့်ဆက်လက်မြင့်တက်နိုင်တယ်လို့သိရပါတယ်။ဒီအချိန်လေးဟာလုံးခဲ့တဲ့2004ခုနှစ်ကဖြစ်ပွားခဲ့တဲ့မြေကြီးကြီးတဲ့အခြေအနေထက်တော့မှကျော်လွန်သွားနိုင်တာလည်းဖြစ်ပါတယ်။လုံးခဲ့တဲ့2004ခုနှစ်ကတည်းကစံချိန်ကိုချိုးသွားပြီဖြစ်ပြီးအနည်း20အတွင်းစံချိန်ချိုးသွားပြီလို့ပြောလို့ရတာဖြစ်ပါတယ်။လက်ရှိမှာရေဘေးဒုက္ခသင့်နေသူတွေကိုကယ်ဆယ်နေပြီးပိတ်မိနေတဲ့သူတွေလည်းရှိနေဆဲဖြစ်တယ်လို့သိရပါတယ်။အေယာဝတီမြေဟာယနေ့ညနေအထိဆက်လက်မြင့်တက်နေပြီးတော့ကချင်ပြည်နယ်မြေကြီးနားနဲ့ဝိုင်းမော်ပေါ်ဝင်မြေဘေးဝဲရတချောင်းရေကြီးရေရှမ်းနေတယ်လို့သိရပါတယ်။အခုရက်ပိုင်းမိုးဆက်မပြတ်ရွာသွန်းလာပြီးဘူတာအိုဘက်မှာရေခဲတော်အရေးပျော်ကြမှုကြောင့်ဆိုပြီးတော့သတင်းတွေလည်းထွက်နေပါလိမ့်။ဒါ့အပြင်မေခမလိခဘက်မှာမိုးများမြေရေတက်လို့ဒီဘက်မှာလည်းမိုးကစတက်ရွာတယ်ဆိုပါလိမ့်။မြေကြီးနားမြို့မှာအေယောင်ရီမြေဟာစိုးရင်မထ9ပေကျော်သွားပြီလို့ဆိုပါလိမ့်။မေခမလိခမြေတွေမှာမိုးကြီးနေပြီးထမှန်ရေတိုးနိုင်တဲ့အတွက်ဘေးကင်းလုံခြုံတဲ့ကုန်းမြေနေရာဒေသတွေကိုအမြန်ပြောင်းရွှေ့နေထိုင်ကြဖို့လူမှုကွန်ရက်အသင်းတွေကတိုက်တွန်းထားပါလိမ့်။အေယောင်ရီမြေကမ်းဘေးတစ်လျှောက်ရွာတွေဖြစ်တဲ့မိုင်းနာ၊နောင်ချင်း၊အင်ကန်း၊နောင်ဒါလောစစ်ဘေးရှောင်စခန်းတွေလည်းရေဝင်နှိမ့်မြုပ်နေလို့အရေးပေါ်ကူညီတွေလိုအပ်နေတယ်လို့တချို့မျိုးပေါ်မှာပေးမိနေသူတချို့လည်းရှိပါတယ်။အကူအညီပေးနိုင်ဖို့လူမှုကူညီရေးအသင်းအဖွဲ့တွေရဲ့ဖုန်းနံပါတ်တွေပေးထားပေမဲ့ဖုန်းလိုင်းလည်းလုံးဝမရတဲ့အတွက်အကူအညီလိုအပ်သူတွေဟာဆက်သွယ်ဖို့အတွက်အခက်အခဲများစွာဖြစ်ပေါ်နေပါတယ်။မိုးစလာညွှန်ကြားရေးမှူးဦးစီးဌာနကတော့အေယာဝတီမြေဟာမြေကြီးနားဗမော်ရွှေကူကတာတပိတ်ကြီးမန္တလေးစခိုင်းနဲ့မြေမှုမှာ6ပင်မ10ပေခန့်ပခုတ်ကူညောင်ဦး6မင်းဘူးမကွေးအောင်လန်နဲ့ပြည်မှာ10ပေမှ12ပေခန့်စိတ်တာဟင်္ဒနာဇလုံးမှာ4ပေမှ5ပေခန့်ဆက်လက်မြင့်တက်လာနိုင်တယ်လို့ဒီနေ့မှာပဲထုတ်ပြန်ထားပါတယ်။စကိုင်းမန္တလေးမကွေးကချင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်တို့မှာတော့ရွာသွန်းမြက်ထက်မိုးပေါ်ရွာမယ်လို့မိုးစလကထုတ်ပြန်ထားပါတယ်။
ခုနလုံးစေရေးကြီးမှုကြောင့်ဝိုင်းမော်မျိုးမှာပြည်သူတရားကြောင့်ပိတ်မိနေတယ်လို့ဒေတာခန်တွေကပြောပါတယ်ဝိုင်းမော်ကြီးရော်တွင်ယမန်နေ့လေးလက်ပိုင်းမှာစတင်ကမြေရီတဲ့စတင်ဝင်ရောက်လာလို့ငါပြောချင်ပါရှိတဲ့ကုန်မြင့်တစ်ခုမှာစောက်ထားတဲ့ကိုတော်မှာပြည်သူတရားကြောင့်လာရောက်ရေးပေးရှောင်နေရပါတယ်ရှင်အားထက်မှန်တက်လာလို့လုံးဝပိတ်မိသွားကြောင့်ဒေတာခန်တွေကပြောပါတယ်ပိတ်မိနေတဲ့ဒေတာခန်မျိ
ရေးရေးကြီးပဲဘဲမှသွားလို့မရတော့ဘူးလို့ပြောကြောင်းသိရပါတယ်။ဝိုင်းမော်မျိုးအင်ခန်းကြီးရောက်မှာစစ်ရှောင်းနေတဲ့နောင်ဟီးစစ်ရှောင်းစခန်းမြို့မကြီးနဲ့မြို့မရက်ကွက်တွေမှာရေးကြီးမှုတွေဖြစ်ပေါ်နေပြီးစစ်လီတွေနဲ့သွာလာနေရပါတယ်။လက်ရှိဝိုင်းမော်မျိုးမှာဖုန်းလိုင်းတွေပြတ်တောက်နေရှိတယ်လို့ဒေသခံနဲ့လူမှုကွန်ရီကစားရေးတဲ့နေကစက်တွေမှုရဖို့ခက်ခဲနေကြအောင်ဆိုပါတယ်။ဝိုင်း
ချင်းဒီကဲဆေးလုပ်ငန်းတွေဆောင်ရွက်နေတဲ့ရှိတယ်လို့လည်းသိရပါတယ်နောက်ထပ်သတင်းတစ်ပုဒ်ကိုလည်းပြောပြခြင်းပါတယ်လက်ရှိတိုက်ပွဲတွေဖြစ်ပွားနေတဲ့မိုးကုံမြို့မှာကုန်စည်နှုန်းတွေအဆမတန်စီတလာပြီးကုန်စည်တွေပါပြတ်လက်လာတယ်လို့သိရပါတယ်မန္တလေးမိုးကုံမြို့မှာဒီရဲ့ဘိုင်ရန်တိုက်ပွဲတွေဖြစ်ပွားတာကြောင့်ကုန်စည်နှုန်းတွေအဆမတန်စီတလာပြီးကုန်စည်တွေပါပြတ်လက်နေကြောင်းဒေသခံတွ
Bari, Kandi the Long Natal, Kanjin the Debata, Don Chowtown, Joe the Long Tatal, Chinsa Coset to the Tau, Adiluri Yoni Jan Lupio Bari, that was on Lamas at the Kakadwabi, Gonzi Pietamu de Piladro, Fona Nile Pietau Mari, Shambi Mabandi Bomare, Divori Pietanamu Mishibime, Navasi eighty money there being Lanu away to a Pitalo, Gonzino returned in the Lutida come you to me to Rapio Bari, the Bomane, Joe the Long. She allo she day, consino it art a day. Lanny gale, mubabelle, papiota. Mure loo and Halemi are a poosubi. Pinga consi bama moin or bulusubani. Combisi zeta debian, consi de pellerajan, sada cacapilalo. Medilashin yonga, the lashin nipodoma, and hina pian bulu yadamia. Nea pian buare subari. Shambi meobine, debo, jamme, no tune, shambi net his any day. Mandly mugugoba, the enrena bubon of querica. Why won't I can eat a lip body? Not at the end of a whoop your chimney. Rakhine Venus, the new Malay, she will boss and send a go. Nothing, Jordi, see me in the little data canning up your body. Mimaling as in the mountain chogaro, she will boss and take the thing out on the tongue in a young chap who the metana jaw. Sanziga, shut down the body, go honey body. Rakhine Venus, my type of jaw. Go on a yellow, aloni bab, shut out canta body. Time is it with a kanguro. Shanguga, not a coney thing mojidi, the better car psycha be, chicken, sarconi, boobie be mess. စံစည်းကကြမတော်ဘူးလို့စစ်တွေမြို့ခန်တွေကပြောပါတယ်လက်ရှိချင်းဒီစစ်တွေမြို့မှာစံဝယ်လို့ရနေပေမဲ့စံစည်းနှုတ်ကြည့်မြင်တာကြောင့်စံကူတော်တွေမှာရောင်းချပေးတဲ့စီးတဲ့တာတဲ့စကွဲကိုပဲဝယ်ယူစားတော့နေရတယ်လို့မြို့ခန်ချိုးကပြောပါတယ်အရေးအတွေးကောင်းတဲ့စံတွေကစီးနှုတ်ကြည့်မြင်တာကြောင့်ပတ်စံရှိတဲ့လူတွေပဲစားနိုင်ပြီးစံကျန်းစကွဲတို့နဲ့ပြန်ရောပြီးအစင်မပြေတဲ့သူတွေကချက်စားရပါတယ်လို့စစ်
Sallongan shen set up ugo, nasa raga pansi thabi, nasa le ugo, tenya iye yu de lu sun tongse yenima thop jan thamari.